သာသနာတော်နှစ်2564နှစ်ကောဇာတက္ကရာ1382ခုနှစ်တတ်တော်လာပြီကျော်9ရက်2021ခုနှစ်ဇန်နဝါရီလ5ရက်အင်္ဂါနေ့အနန္တ5ပါးဥထိတ်ထား၍ရှံကုန်မြို့ယမရှိဆောင်ပံဥက္ကဋ္ဌဥချစ်ခိုင်စနိတော်ခင်စိုးဝေနှင့်သာသမီမြေမိသားစုတို့ကဥချစ်ခိုင်ဤမွေးနေ့အမတ်တရဓမ္မပူဇာအွန်လိုင်းအထုဓမ္မသဘင်အခန္ဓာ၌ဟောကြားအပ်သောထင်ရှားသည့်ဘုရားဥပဒကများအပိုင်း6တရားဒေသနာတော်ဒီကနေ့ဝေသာလီမြို့သားဥက္ကတတိရဲ့အကြောင်းကိုဟောကြားမှာဖြစ်ဝေသာလိမြို့မှာနေတဲ့ဥက္ကတတိဆိုတာပစ္စယောစာချမ်းသာကြွယ်ဝတယ်လို့သူရဲ့ဘဝထူးခြားမှုတွေနဲ့လည်းပြည့်စုံဘုရားဘာသာဖြစ်လာပုံကလည်းပဲထူးခြားတယ်ဘဝမှာကျင့်ကြံကြိုးကိုအထောက်မှုတွေနဲ့သူ့ဘဝခရီးကိုဖြတ်သန်းပုံကလည်းပဲသူများနဲ့မတူတော့သူနဲ့ပတ်သက်တဲ့သုတ်တံပိဋကသုံးပုံထဲမှာမတန်းတင်ထားတာနှစ်သုံးရှိတယ်တတုကတော့ပထမဥက္ကသုတ်တံလို့ခေါ်တယ်ဒုတိယကတော့မနာပါထာဤသုတ်တံနှစ်သုံးစလုံးဟာအင်္ဂုတ္တရနိကေမှာမတန်းတင်ထားတာဖြစ်လို့အဲ့ဒီသုတ်တံနှစ်ခုကိုနားလိုက်တာနဲ့သူ့ဘဝစကြောင်းကအတော်လေးပြည့်စုံသွားတယ်ပေါ့ရသဗျာလက်ထက်ကထင်ရှားတဲ့ဗုဒ္ဓဥပဒကတွေရှိကြတယ်ထင်မယ်ဒီဝေသာလိမြို့သားဥက္ကတတိဆိုတာထူးချွန်ထင်ရှားတဲ့ဆယ်ဦးထဲမှာတဥ္ပဝင်ဖြစ်တယ်ရသဗျာကခုန်နုဝိသေသတွေပြေးပြီးတော့ချင်းမြင့်တဲ့အခါမှာသူကမနာပထာယကဆိုတဲ့ထွချွန်တဲ့ဖွယ်သူရရှိထားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ခဏိခေတ်မှာတော့ဆရာအစိုးရတွေကသာသနိကဖွယ်သူတို့လူမှုရေးနဲ့ပတ်သက်တဲ့ဖွယ်သူတွေတို့အဲ့ဒီစင်လာကိုကြည့်ပြီးတော့ပေးရရှိကြတယ်။မြမမင်းလက်ထက်ကလည်းပဲဖွယ်သူတွေပေးတယ်ပေါ့ထွချွန်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားလက်ထက်ကတော့မြတ်စွာဘုရားရဲ့တပည့်တော်ဝကတွေထူးချွန်တဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားအတိမပြုတဲ့အနေနဲ့ဣတရေဘွဲ့သူပေးတယ်လို့စာရန်လေးပါပဲဣတရေဘွဲ့သူဆိုစာရန်လေးမြတ်စွာဘုရားပေးတဲ့စာရန်လေးရတဲ့ပုဂ္ဂိုလ်ဟာအပျိုးသားဥပဒကတွေထဲမှာ10ယောက်ရှိတယ်အဲဒီ10ယောက်ထဲမှာအခုဝေသာလိပြည်သားဝေသာလိမြို့သားဥက္ကတတိဆိုတာတဥ္ပဝင်မယ်သူရရှိတဲ့ထူးခြားချက်ကတော့မြတ်စွာဘုရားကမိန့်ကြားတဲ့ဒီစာရန်လေးကိုပရမတ်မှတ်ကြရအောင်ဣတတကံဘိက္ခဝေမမသာဝကနာဥပဒကနာမနာပဒါယကနံရတိတံဥက္ကောကဟပတိဝေသာလိကောဒီစာရံလေးပဲအဲ့ဒီဣတတကံဆိုတဲ့စကားလုံးကိုကြည့်ပြီးဣတတဖွဲ့ထူးလို့တို့မှတ်ကြရပေါ့နော်ဣတတကဆိုတဲ့အဓိပ္ပာယ်ကဣတံဧကံ
ခုခေတ်စကားနဲ့ပြောမယ်ဆိုရင်သူကအထွတ်ထိပ်ပဲအထူးချွန်ဆုံးပဲ top 1လို့ပြောတဲ့သဘောပဲနော်အဲ့ကဆို top 1ထူးချွန်ဆုံးတော့မြတ်စွာဘုရားရဲ့စကားပြည့်စုံကိုပြောမယ်ဆိုရင်ရဟန်းပရိသတ်မှာမင်ကြားတဲ့စကားလေးပေါ့ရဟန်းတို့ငါရဲ့တပည့်တော်ကဥပဒကတွေထဲမှာမြတ်နိုးဝဲကောင်းတဲ့ပစ္စည်းဝတ္ထုကိုလှူဒန်းသူတွေထဲမှာဝေဒာလီမျိုးကဥက္ကတထေဟာထူးချွန်ထင်ရှားတယ်လို့တိစ္ဆာရန်လေးနဲ့ပြောတာပဲပွဲပြတာအခုကမဏိဇောဒတရတို့သူတမတင်ကြီးတို့ပွေးတဲ့ပုံစံမျိုးပေါ့နော်မြတ်စွာဘုရားတော့အဲ့လိုဟိုသူထူးချွန်တဲ့အချက်ကလေးကိုထုတ်ပေါ်ပြီးတော့အဲ့ဒီပုံကိုယ်တွေထဲမှာတော့အထူးချွန်ဆုံးပဲမြတ်နိုးဘွယ်ပစ္စည်းကိုလှူတဲ့ပုံကိုယ်တွေများစွာရှိတဲ့ထက်ပဲသူဟာထူးချွန်ဆုံးပုံကိုယ်ပဲတို့ဒီစာရန်လေးနဲ့မြတ်စွာဘုရားကသူ့ကိုချီးမြှောက်ခဲ့တယ်အဖေရလက်ထက်ကဖရာရဲ့ချင်းမြတ်မှုကိုရရဲဆိုတော်တော်ကံကောင်းတာပေါ့နော်အနာရဝိန်တထေတို့ကိုလည်းဒီလိုချင်းမြောက်ခဲ့တာပဲတပုဒ္ဒရာပန္နိကာတို့ကိုလည်းချင်းမြောက်ခဲ့တာစိတ်တသူကျွဲတို့ကိုလည်းဒီလိုပဲချင်းမြောက်ခဲ့တာအလုံး10ဦးရှိတယ်ဒီနေ့က6ယောက်မြောက်ဝေဒာလီမျိုးကဥက္ကသူကျွဲအကြောင်းမှဖြစ်အဲ့တုတ်တန်လေးနှစ်ခုနားလိုက်ရင်သူ့ဘဝဆက်ကြောင်းဟာတော်တော်ပြည့်စုံသွားမယ်။မြတ်စွာဘုရားကဝိသိတိုင်းခီးသွားလာရင်ဝေဒာလီမျိုးကိုရောက်ရှိပြီးဝေဒာလီမျိုးနားကမဟာဝဏလို့ခေါ်တဲ့တောကြီးထဲမှာသရဲသုံးတယ်။မြတ်စွာဘုရားလာရင်သရဲသုံးဖို့ဆိုပြီးတော့ကုတကာရတာလာအထွတ်တက်တဲ့လှပတဲ့အကြောင်းဆောင်ကြီးကိုဆောက်လုပ်ပြီးတော့ဝေဒာလီပြည်ကဒိတ်ဆွေမင်းတွေကလှူထားတာဖះကြောက်လာလို့ရှိရင်မဟာဝနာကုတကာရတာလာကြောင်းထဲမှာသတင်းသုံးတယ်ရှင်းတော့ကိုပိုင်နဲ့ဥယျင်ချမ်းမြေတွေထဲမှာကျောင်းဆောက်ပြီးလှူထားကြတယ်အဲ့ဒီကျောင်းတွေထဲမှာယဟန်တန်ဃာတွေဟာလာရောက်ပြီးတော့သတင်းသုံးကြတယ်အမြဲတမ်းသတင်းသုံးတဲ့ပုဂ္ဂိုလ်ရှိတယ်လို့အမြဲမဟုတ်ဘဲနဲ့ခီးသွားလာတဲ့အခါမှာရောက်ရှိလာပြီးသတင်းသုံးတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။ရှေးခေတ်ကတော့လွတ်လွတ်လပ်လပ်ဟိုနေရာကဒီနေရာဝါကျွတ်ထံနဲ့လဲလဲသွားလာပြီးတော့နေကြတာဖြစ်တယ်။အဲ့တော့သွားလာတဲ့အခါမှာတိတ်ခီးဝေးကြီးတော့မဟုတ်ဘူး။အခုခေတ်ခီးစင်နဲ့ပြောမယ်ဆိုရင်ဒီအိန္ဒိယနိုင်ငံဗုဒ္ဓဂယာပတ်ဝန်းကျင်နောက်တစ်ခါဗာရာဏသီပတ်ဝန်းကျင်သာဝတိပတ်ဝန်းကျင်ကပိလဝတ်ပတ်ဝန်းကျင်အဲ့ဒီပတ်ဝန်းကျင်နေတော့ပဲသွားကြလာကြတာများတယ်ခုကနေ့ခေပြောတဲ့ဘုံဘေဘက်တို့ပါလို့ဆိုသိမရမရှိမတေသားလို့ခေါ်တဲ့အတိုင်းဝိုင်းထဲမှာပဲရှမ်းသံဃာတွေကဝါကျွတ်ပြီးဆိုလို့ရှိရင်ခยีဒေသစာရီဒေသစာရီဆိုအရာဒေသတွေကိုလှဲ့လှဲ့ပြီးတော့ကြွားကြတာအဲဒီလိုလှဲ့လှဲ့ပြီးကြွားတာရည်ရချက်ရှိတယ်အလဲထွက်တာမဟုတ်ဘူးနော်အလဲထွက်တာမဟုတ်ရောက်တဲ့အရက်တည်းမှာကုသပြုခွင့်ရကြရအောင်တရားနာခွင့်ရကြရအောင်ဆိုပြီးတော့သွားတာရသော်ပြာကိုယ်တိုင်ကလည်းပဲအတူတူပဲအကျိုးရှိမဲ့နေရာကိုရွေးချယ်ပြီးတော့အဲ့ဒီဒေသမှာရှိတဲ့တက္ကရာကမတွေကုသရကြဖို့အကျိုးရှိဖို့တရားဟောပြောပြဖို့ဆိုတဲ့ရွေးချယ်တင်နေကြွားတာအထွေသဖြင့်တော့အဲ့ဒီဒေသမှာကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေရှိလို့ရှိရင်ဘလောက်ဝေဝေမြတ်စွာဘုရားရောက်အောင်ကြွားတာဒီနေရာမှာကြံကြံဖတ်မှန်တချို့ကမေးကြတာမျိုးတွေရှိတယ်ပေါ့
Yes, of ya, you know, Uroba, Yapu, Yaukedala. Araning and your Yaldala. Africa, Yaldala. Three doors, Yabo. Maybe I'm three door. Can you keep me in it? Be jump. No, can you come, she did Nangania, anything, no, I sit in my shoe, no? Nibound at all, Choya. Joe Davini. Oh, she, oh no. Yes, of ya, Yaldala, look, me, or she, eh? A DJ Madame didn't have a machine menu. Pay a yaw day loop, she nine. She do yard it, though, than the cushion. Error of breathe out, though, look. That's what we got. The Rory Jews, how your pools will be a lonely. The Adu Yam at Bugu, if you see, below Bugu, if you see. Two charred, be that two charred Buguri. Charego, Majagana, a quinta in the other little jaw door. A little jaw door, come on. Every didaga buguri at thy young. Every didaga buguri at them. Every didaga buguri at twin being net. Through be the day yaw door. Counsel on the hour in it. Through ye, counsel, bones and net, Tamale, now she may see about, lays am out, no. Here, any bones and net. Why, Africa yelda, eh? Adam, eh? Africa gongs on bones and you. Be that they win dore. Win dore, the Kaluiria gongs on lavi, so you did lays out there. Any chamber. Yes, of ya, the other gully hollet, hollet. The other guys are Lucian on the Patelli Halidi Hora. Say, Gonda Lamont Halaro, no? Lure Lure, who never your John, never your John, the Aji dem Hofu. The ethics rate, do ye chin wood, no? And I'm unit Patevi, Balloon Nidin, Balloon Tiny Ness, or Lady. A little hobby, though. Do that, Africa, Africa, I'm unit, yes, of Yaya, then would draw a teacher, knowledge. Every chain lima, yes, of ya, you did. Piantra dorable. Piantra novi, Surama, Dru gong on sick a yaw. Shall Larega, Jara Luria, do it dobby, Jane, eh, Conaga? Conaha Badule, ah, Kuma, say Laras, or Conaha Badule. A shame at home, and a little do it, Jane, dear Lu. But then, Emma, a little sorry, no? ตาแล้วทุษันน่ะเออไอ้มันตันโหจิ๋มเลยสรุปโหยัสสวะเนี่ยยกตะหลุเปียวตาเนี่ยยัสสวะเนี่ยพาลุไอ้นี่โหจั่วราลงซอยัสสวะเนี่ยทุชะได้เตียอะลีอสงมะลีโหตะลงเมติติณะลงเมติติเว้นพี่รอสงมะสกาลีเปียวไล่ตาเตียรู้ยาติภิเศษเมียติภิเศษตรุมาก่องเนี่ยมาอติญญานนี่ตะคูยาก่องเอาสรุปเลยฉิเหมี่ยวหมู่ลุเปียวเลย ตาแลโลกธาตุนี่แหละอโจสอนให้ตาลูกขอแล้วบ่อโจสิอ๋อพญาก็ตรวาริเบลูอโจสิอ๋อลงออกมาเลยดาอเมรันสิ้นซาดาตู้เนี่ยสิ้นซาเจ็บพญาဖြစ်ตัวยောက်ละก็โลกธาตุนี่อโจปิ้วบ่สุบิยောက်ละหูชีวะเจ็บกว่าไอ้นั่นเนี่ยยောက်โลกธาตุนี่ด้วยอโจปิ้วมั้ยแล้วสมัยเนี่ยอโจปิ้วหมู่ก็บ่ารู้สอมันเตียน้าแลบ่ရှင်းပြခြင်းน่ะဖြစ်တယ် มันเดียวนั้นแหละโหရှင်เปียโลกมามันมากันหอเปาะเจ็ดดิก็นี่พี่รอสุบไปทาดิด้วยจังลูกเนี่ยอำมันติบ่สรว่าตลอดแค่เองอารมณ์ว่าตุยวีนี่จ้ะอำมันเดียวเนี่ยปะทะไปตุยวีหัวแล้วอำมันเดียวดีก็แล้วอำมันเดียวเบยอำมันเดียวมันไม่ติดอ๋อตุยวีพี่รอตัวจ้ะไอ้ตุยวีหมู่นี้ดิตะตะย่อบ่าอ๋อลูกยัสสวะเปียจุดตั้งไม่วนดอกมาเว้ย อติญญานนี่อย่างอ๋อสุบิ๊ดจั่วหยอดไปหลุฮ้อเด้เด้แล้วเมษวะพะยาหยอดเนี่ยตลอดมาไล่มั้ยดูตะกูรอเนี่ยจั่วตัวล่ะสรแล้วเนี่ยอั่นช่องสิบิ๊ดเตียธรรมฉิมิงเก๋เด้สรแล้วเตชะไปเนาะแล้วบาบิ๊ดรู้ดีเมษวะพะยาฮ้อเด้เตียนี่อ่ะบาบิ๊ดรู้
ဒီ မစ္စိမာ ဒေတာအတိုင်းဝိုင်းနေတဲ့မှာတည်းသွားတော့ဆိုမြတ်စွာဘုရားရဲ့နိဗ္ဗာန်ရောက်ကြောင်းတရားကိုအလေးနဲ့ခံယူနိုင်တဲ့ပုဂ္ဂိုလ်တွေကအဲ့ဒီဒေတာအတွင်းမှာပဲရှိတယ်။ချက်နဲ့နေရာမှာအလွန်ရှာပါနေတယ်။ဒီခက်ခဲနေတဲ့အကျိုးဖြစ်ထွန်းတဲ့ပညာရတစ်ခုကိုပေးဖို့ဆိုတာလူတိုင်းမှာပေးလို့မရတာလေ။အခုခေတ်လဲစဉ်းစားကြည့်ပေါ့ ကိုခက်ခဲနေနေတဲ့ပညာရတ်ကိုဟိုးတော့ဦးချုပ်ညာသွားပြောလို့ဘယ်နားလဲမှာတော့အဲ့တော့မြတ်စွာဘုရားလည်းပဲနေပါကြောင့်တရားကိုဟောတယ်ဆိုတာနားလဲတဲ့လူအတိုင်းဝိုင်းပဲဟောလို့ရမှာပေါ့ဒါစဉ်းစားကြည့်လို့ရတာပဲเนาะသို့သောနားမလဲတဲ့ပုဂ္ဂိုလ်ကြီးပိုင်းတယ်ပစ်ထားသလားဆိုပြင်ထားဝယ်ရည်လဲကြွားတယ်ခုနလိုပဲဝင်ပြီးတော့သူတို့ကောင်းဆောင်သဘောမျိုးနဲ့ဝင်ပြီးတော့ဟောတယ် သူတို့ရဲ့အသားရောင်သူတို့ရဲ့အသံသူတို့ရဲ့နေဖုံးထိုင်းနှုံနဲ့အလုံးဟာသူတို့လူမျိုးလိုပဲထင်လိုက်ကြတယ်သူတို့ကောင်းဆောင်လိုပဲထင်လိုက်ကြတယ်သို့တော့ကောင်းဆောင်အစ်လာတဲ့အခါခုနကဘသူလဲဆိုတာတွေးကြံရတယ်ဖះကြောက်တော်တဲ့နေရာဒီမှာအဲ့ဒီပိဋကတ်ကလူသားတွေတဲထဲမကဘူးနတ်တွေပိဋကတ်တွေတဲ့အတိုင်းဝိုင်းနဲ့လည်းမြတ်စွာဘုရားရောက်တယ်လို့ဆိုတယ်နော်အကုန်လုံးသွား အဲ့တော့ဒီဝေသာလီမျိုးကဥက္ခဆိုတဲ့တတိယအကြောင်းကိုဆက်မယ်ဆိုရင်မြတ်စွာဘုရားကဝေသာလီရောက်ပြီးမဟာဝနမှာသတင်းသုံးနေထိုင်တဲ့အချိန်လေးမှာတနေ့တော့ကုတံကရသာလာမှာတန်ဃာတွေဂျာတရားဟောရင်းနဲ့မြတ်စွာဘုရားထက်ပြောသွားတဲ့စကားလေးတစ်ခုအဲ့ဒါလေးကနေ ဒီတုတ်တန်ကိုသူကစအိုက်တာပေါ့เนาะမြတ်စွာဘုရားကဘာထည့်ပြောသွားတော်ဆိုရဟန်းတို့ထူးခြားတဲ့အရေးချင်းနေနဲ့ဝေသာလီမျိုးသားဥက္ကတထေးဟာပြည့်စုံတယ်ထူးခြားတဲ့အရေးချင်း၈မျိုးနဲ့သူပြည့်စုံတယ်ဝေသာလီမျိုးက ဒီဥက္ကတထေးမှာထူးခြားတဲ့အချက်၈ခုရှိတယ်လို့ပြောပြီးတော့ဒါလေးပဲမိန်ကြားပြီမြတ်စွာဘုရားကကြောင်းနဲ့ထသွားကြောင်းနဲ့ဝင်သွားအခန်းနဲ့ကြွသွားလိုက်တယ်ရဟန်းတွေကဒါလေးပဲပြောခဲ့တာအဲ့တော့ဝေသာလီမျိုးကဥက္ကတထေးဟာထူးခြားတဲ့အမွေခုံကြီး၈မျိုးနဲ့ပြည့်စုံတယ်လို့ပြောပြီး ဒါလေးနဲ့ပဲဆုံးသက်ပြီးကြွသွားတော့နောက်တည့်ရဲ့မနေ့ရောက်တဲ့အခါကျတော့ရဟန်းတစ်ပါးကအပြေးသက်တယ်မှာပါတဲ့ရဟန်းတစ်ပါးကဝေသာလီမျိုးတဲ့ဆုံးကံဝင်ရင်ဥက္ကတထေးအိမ်ကိုကြွသွားတယ်ကြွသွားပြီးဥက္ကတထေးပြီးတဲ့ခင်တာတဲ့နေရာမှာထိုင်ပြီးတော့သတင်းသုံးတဲ့အချိန်ဥက္ကတထေးကအနာလာ အဲ့တော့လာတော့မြတ်စွာဘုရားမိကြတာလေးကိုပြောပြန်ပြောပြတာ။ညာကတဲ့တန်ခါပြည့်တတ်တယ်မှာမြတ်စွာဘုရားကဒီလိုမိကြသွားတယ်ဝေသာလီမျိုးကဥက္ကတထေးမှာထူးခြားတဲ့အဝဲကောင်းတဲ့အရေးချင်း၈မျိုးရှိတယ်လို့မှတ်ကြလို့ရဟန်းတွေကလူမိတ်သွားတယ်လို့ပြောတယ်။မြတ်စွာဘုရားအဲ့လိုပြောသွားတယ်ဆိုတော့ဥက္ကတထေးကပါပြောတော့ဆိုမြတ်စွာဘုရားရည်ွယ်ပြီးတော့ပြောတဲ့သူမှထူးခြားထင်ရှားတဲ့အဝဲအရေးချင်း၈မျ
သူ့တည်းမှတ်တမ်းလေးတစ်ခုဖြစ်သွားတည်တုတ်တာသူကဝေဒတိပြည်ကိုမြတ်စွာဘုရားကြွလာတဲ့အခါမှာပထမဆုံးအချိန်တချို့လည်းမြတ်စွာဘုရားကြွလာမှဟိုဘုရားဘာသာဖြစ်ကြတာလေဝေဒတိပြည်ဆိုတဲ့အခါမှာဘယ်ချိန်ကြွတယ်ဆိုတာတော့တေချာပေါ့မှတ်တမ်းတင်မထားဘူးပထမဆုံးကြွတာကတော့ဝေဒတိပြည်မှာကတ်ကြီး၃ပါး
cut so ra a chain man yi thong mu yoga phin ni de a chain man rogan dra cut asa yi da khaw ma bi ngam mo ni ja de a chain man dobai khan dra cut di a myan ya de tatwa ri blu ti ye ri nait set lu lu de ya yoga po bi lo phit ja de so de amnau tandra cut lu a chain man thong mu ha paung sat bi lo pandemic ပေါ်ခုခေတ်ပြောတယ်ကမ္ဘာကယောဂါကြီးဝိသာလီတမျိုးလုံးမှလို့ဖြစ်နေတဲ့အချိန်တော့မြတ်စွာဘုရားကြွားတယ်အဲ့ဒါရဏသုတ်ကိုဟောလို့ဒီယောဂဘုရားကြီးငြိမ်းသွားတယ်ဆိုမှတ်တာအဲ့ဒီအချိန်ကလည်းဖြစ်နိုင်တယ်နောက်ပိုင်းကြွားတာလည်းဖြစ်နိုင်တယ်ပေါ့နော်ပြီးတော့မြတ်စွာဘုရားကြွားလာလို့သူဟာမြတ်စွာဘုရားကိုအဝေးကနေပြီးတော့ဖူးတွေးလိုက်တာနဲ့တပြိုင်နဲ့သူစိတ်ထဲမှာဖရာပေါ်မှာယုံကြည်ဆုံးဖြတ်တဲ့တရားတရားစိတ်ကြည်နှုမှုတွေဖြစ်ခဲ့တယ်တာဖရာဟုတ်လားမဟုတ်လားစဉ်းစားကြရမလို့သူစိတ်ထဲမှာဖရာကိုတွေးလိုက်တာနဲ့ယုံကြည်တဲ့တရားတရားတွေဟာအခိုင်အမာဖြစ်သွားတယ်ဒါသူ့ရဲ့ဘဝမှာပထမဆုံးအချိန်ဝေရမြင်လိုက်တာနဲ့ပဲဖရာပေါ်မှာသူကကြည်ညိုလေးစားမှုတခါလေးဖြစ်သွားတယ်တဲ့အဲ့ဒါပထမသူ့ရဲ့ထူးခြားတဲ့အရေးချင်းတစ်ခုပါတဲ့နောက်သူချင်ညိုတဲ့စိတ်နဲ့မြတ်စွာဘုရားကိုချင့်ကတ်တယ်စီကတ်တယ်အဲ့လိုစီကတ်တဲ့အခါမှာမြတ်စွာဘုရားကသူ့ကိုတရားဟောတယ်မြတ်စွာဘုရားတရားဟောလို့ရှင်အနုပုပ္ပိကထာလို့ခေါ်တယ်ဒီခေါ်စဉ်လေးကိုဘယ်တော့မှကြော်ပြီးတော့မဟုတ်ဘူးနုပ္ပဗိကထာဆိုလူတယောက်လာလို့တရားဟောပြီဆိုလို့ရှင်ဘာလို့ဆိုတော့ပထမလူမှုတမ်းမှုဒါနကောင်းမှုရဲ့အကျိုးကျေးဇူးတွေကိုရှင်းပြတယ်လူရတဏဟာကျိုးရှိတယ်ပိရကဏဟာပထမထူးခြားတယ်ဆိုတော့မြတ်စွာဘုရားတခါဟောတယ်ဘောဂတောင်းဒါနသမ္မူဒာနိဘောဂာနိလူတွေဘဝတစ်ခုမှရထားတဲ့လူတွေသုံးဆွဲရတဲ့စိစဉ်ဥစ္စာအသုံးဆောင်နေအလုံးဟာအတိတ်ဘဝဒါနကောင်းမှုရဲ့အကျိုးပါတယ်လို့ပြောတာ။တမန်ကတော့စဉ်းစားကြည့်ပါငါဘငါစီးပွားရှာပြီးဝယ်ထားတာလို့เนาะအပေါ်ရန်တွေးမယ်ဆိုရင်တော့ကိုယ့်ကိုရှာတာလို့ဒီလိုထင်ောက်တယ်။ရှာတဲ့လူတွေအများကြီးမရတဲ့လူမရဘူးရတဲ့လူမှရတယ်အဲ့တော့ရတာကိုကရှာလို့ရတာကိုကအတိတ်ကကုသပါတယ်လို့သူပြောတချို့ဆိုရင်လောကလက်ခလေးနဲ့ရတယ်တချို့ဆိုရှာတော့မရှာရဘူးတထေးရင်သွားပြီးတော့လူဖြစ်တယ်ဆိုဘယ်ရှာမှာသူတို့ပါလို့ဆဲတော့မလို့သူ့အတွက်အစင်းနဲ့အစင်းရတဲ့အိမ်သွားမွေးရင်အနည်းတောင်မရှိဘူးနေစရာမပြောနဲ့ဘာမှကိုမရှိတာဒီရကန်ဆိုးတာပါလာပြီဆိုရင်အမိုက်ပုံးနဲ့တောင်ပြစ်ခံသူမြေကအဲ့ဒါတွေဟာဒါအတိတ်ကအကြောင်းဆိုရှိတယ်လို့တချို့ကျမွေးတွေကချမ်းသာတဲ့အိမ်သွားမွေးလိုက်တဲ့အတွက်ကြောင့်သူကဒါအတိတ်ကဒါနကောင်းမှုရှိလို့ပဲဒါမို့ဒါနဆိုတာလုံးသိနေဘဝတွေမှာဒီပြည့်ပြည့်စုံစုံဒီလိုနေရထိုင်ရတယ်ဆိုတာဟာအတိတ်ဘဝဒါနကောင်းမှုရှိခဲ့လို့ပဲဒါနရဲ့အကျိုးကျေးဇူးဟောတယ်ပြီးတဲ့အခါကျတော့သီလရဲ့အကျိုးကျေးဇူးဟောတယ်။နော်ကိုကျင်းသီလလည်းကောင်းဖို့လိုအပ်တယ်။အသက်ရှည်တယ်၊ကျန်းမာတယ်၊ကိုကျင်းသီလကောင်းမှ။စီးပွားဥစ္စာတွေခိုင်မြဲတယ်။လူချစ်လူကင်းပေါ်တယ်။မတရားဆွဆဲခံရတာမရှိဘူး။အသိဉာဏ်နဲ့ပြေဝတယ်။ငါးပါးသီလရဲ့အကျိုးတွေကအဲ့တိုင်းပဲလေ။ပါဏာတိပါဒရှောင်းရင်အသက်ရှည်တယ်၊အာရိဏန္ဒရာရှောင်းရင်ပစ္စည်းဥစ္စာပေါ်တယ်။ကာမိတုပိဿာဆရာရှောင်းရင်လူချင်းလူကင်ပေါ်တယ်ဘုဒ္ဓဝါရရှောင်းရင်မတရားဆွဆွဲတော့မခံရဘူးသူရမေရိယရှောင်းရင်အင်ကျူမြင့်နေပေါ့နော်အသိဉာဏ်ရှိတယ်အဲ့ဒီအကျိုးကျေးဇူးတွေကိုမြတ်စွာဘုရားတိလကထာဆိုပြီးတော့ဟောတယ်အေးလူဘဝရတဲ့အခါမှာဒါနနဲ့သီလနဲ့ပြည့်စုံပြီဆိုရင်လုံးဝချမ်းသာတဲ့နတ်ပြည့်ဆိုတာမခဲမှဘူးဆိုပြီးနတ်ပြည့်ကဘလောက်ချမ်းသာတယ်ဆိုတာကိုလည်းပဲရသဗျာဟောပြဒါနသီလကအကြောင်းနဲ့ပြေကအကျိုးအကြောင်းနဲ့အကျိုးဆက်ပြတာ
ဒီနတ်ပြည်ဒီနတ်ချမ်းသာကိုခံစားကြရင်မင်းတို့ဒါနသီလလုံးဆိုတော့ပြောတာပဲအဲ့လိုပြောပြီးတဲ့အခါမှာအဲ့ဆိုဗျာဘလို့ချမ်းသာတဲ့နတ်ပြည်ဖြစ်ဖြစ်ကွာကာမဂုဏ်ဆိုတာဟာလူကိုပူလောင်စေတဲ့အရာသာဖြစ်ပါလေအဲ့ကြမှာတရားပြနော်လူကိုပူလောင်စေတဲ့အရာသာဖြစ်ပါလေကာမဂုဏ်ဆိုတာခံစားတဲ့အချိန်လေးကအမှန်တမ်းနဲပြီးတော့ဆင်းရဲဒုက္ခတွေကများပါတယ်။ဘာနဲ့ဥပမာတူတော့ဆိုရင်ကောင်းယုံမိလို့ရယ်။ကောင်းယုံမိကြီးကကောင်းယုံကြီးကိုကင်ပြီးတော့ကောင်းယုံမိရှူကြီးကင်ပြီးတော့သွားမယ်ဆိုလို့ရှိရင်ဝုန်းဝုန်းဝုန်းနဲ့လောင်တာပြစ်ချရင်ချမချရင်လူလောင်မှာပဲ။မြန်မြန်ချရင်ချကာမဂုဏ်လည်းတူတူပဲမြန်မြန်လွတ်ရင်လွတ်မလွတ်ရင်လူလောင်ပြီ။ဒီလိုဆိုလို့ရယ်။နောက်တစ်ခါရာစိတ်တကူပမာတဲ့ကာမဂုဏ်ဆိုတာတွေကလေငှားထားတဲ့ပစ္စည်းနဲ့တူပါတယ်ခဏနေပြန်ပေးလိုက်ရတော့နောက်အိတ်မဲနဲ့တူပါတယ်အိတ်မဲထဲတော့ပြောစရာကောင်းတဲ့နိုးရံနေပါမရှိတော့ဟောကာမဂုဏ်ဆိုတာအတိုင်းမတူတောင်းပြီးတော့ဆင်းရဲဒုက္ခတွေများတယ်ဆိုတော့ကာမဂုဏ်ရဲ့အပြစ်ခေါ်တယ်စတုထာမြောက်ငါးခုမြောက်ကြတော့ဘာဟောတော့ဆိုအဲ့ဒီကာမဂုဏ်တွေကိုကာမဂုဏ်တွေကဆုတ်ခွာပြီးတော့ကာမဂုဏ်กินတဲ့ဘဝမှာရံဘဝပဲဖြစ်စေကာမဂုဏ်ကထွက်ပြီးတော့တရားဓမ္မနဲ့နေနိုင်ပြီဆိုလို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေဘယ်လိုစိတ်ချမ်းသာမှုတွေရနိုင်လဲဆိုတဲ့និခမတုခကာမဂုဏ်ထဲမှာကာမဂုဏ်နဲ့ရတဲ့ချမ်းသာကကာမတုခအဲ့ဒီကာမတုခကိုမြတ်စွာဘုရားမိလတုခမစင်နဲ့တူတယ်ချမ်းသာမစင်ဟာကင်ကြည့်ရင်တော့ဤဒီပဲဒါပေမဲ့အနတ္တာဆိုအဲ့လိုပဲကာမဂုဏ်ချမ်းသာဆိုတာမစင်ပမာချမ်းသာပဲနိခမဒုက္ခဆိုရယ်ကာမဂုဏ်တွေကိုဖယ်ရှားလိုက်လို့ကာမဂုဏ်နဲ့လွတ်လွတ်ကင်းကင်းနေတဲ့ချမ်းသာမျိုးကြတော့ထာဝရအေးချမ်းတယ်လို့အဲ့ဒီအနုဘုဗ္ဗကထာလို့ခေါ်တဲ့ကထာ၅မျိုးနဲ့တရားဟောလိုက်တဲ့အခါသူစိတ်တွေမှာဘလို့ဖြစ်လာတော့ဒါနာလုပ်ဖို့သီလဆောက်တည်ဖို့လို့အတ္တတေရောဖြစ်လာတယ်။နောက်ကာမဂုဏ်ကထွက်ခွာဖို့လို့အတ္တတေရောဖြစ်လာတယ်။အဲ့လိုဖြစ်လာပြီးဆိုမှမြတ်စွာဘုရားသစ္စာတရားကိုဟောတယ်။စိတ်ကလေးအတ္တလာပြီးဆိုမှသစ္စာတရားကိုဟောလိုက်တဲ့အခါမှာသစ္စာတရားလည်းနားလိုက်ရရောဉာဏ်မျက်စိပွင့်သွားတယ်။ဉာဏ်ငကားဖွင့်ပေးလိုက်တဲ့သဘောပေါ့နော်။အမှန်တရားလေးချက်ကိုခေါ်လိုက်တယ်။အမှန်တရားလေးချက်ဆိုတာအကြောင်းနဲ့အကျိုးပဲ။ရထရဒုက္ခအဲ့ဒုက္ခရတာဘာကြောင့်လဲ။လိုချင်တဲ့တဏှာကြောင့်။အဲ့တော့ဒီဒုက္ခငြိမ်းတဲ့နေရာကိုလှုပ်ချင်ရင်မဂ္ဂင်၈ပါးကိုချင့်ဆိုပြီးတော့ဒုက္ခနဲ့ဒုက္ခသမုဒိယတည်းတွဲဒုက္ခនិရောဓနဲ့မဂ္ဂတည်းတွဲဆိုပြီးတော့အကြောင်းသစ္စာအကျိုးသစ္စာအဲ့ဒါကိုရှင်းပြလိုက်တာနဲ့တပြိုင်နက်နားထောင်ရတဲ့ပုဂ္ဂိုလ်မှာဉာဏ်မျက်စိတစ်ခုပွင့်သွားတယ်။အဲ့ပွင့်သွားတာဟာအမှန်တရားနဲ့ပတ်သက်ပြီးသိသွားပြီ။ရံကိစိတ်သမှုရိယဓမ္မသဗ္ဗတံနိရောဓဓမ္မသူပွင့်သွားပုံလေးကဝိပဿနာဉာဏ်နဲ့ပွင့်သွားပုံကတော့ဖြစ်ချင်းသဘောရှိတဲ့အရာမှန်သမျှဆိုလိုတာဖြစ်လာတာမှန်သမျှပြက်ချင်းမှဆုံးသက်မယ်။အလုံးဟာဖြစ်ခြင်းသဘောရှိတဲ့တရားမှန်သမျှဟာပျက်စီးခြင်းသဘောရှိတာပဲဆိုရယ်ဒီခံယူချက်အပြည့်အဝအမှန်တရားကိုနားလည်ပြီးတော့သွားတယ်အဲ့မှာဓမ္မမျက်စိဓမ္မစက္ခုရတယ်ဆိုတော့သူတတ္တဝံဖြစ်သွားတယ်လို့ပြောတယ်နော်တကယ်နားလည်သွားပြီတရားနဲ့ပတ်သက်ပြီးတန်တရားကင်းသွားပြီမြင်မှန်ရသွားပြီအမြင်မှန်ရခြင်းတန်တရားကင်းခြင်းတတိယဝိသကိစ္စကင်းသွားတာကိုပဲသောတပန်လို့ခေါ်တာသောတပန်ဖြစ်သွားရင်ဘာဖြစ်တုံဆိုဘုရားပေါ်မှာနှစ်နှစ်ကာယုံကြည်တယ်တရားနဲ့ပတ်သက်ပြီးနှစ်နှစ်ကာယုံကြည်တယ်တန်ခါနဲ့ပတ်သက်ပြီးနှစ်နှစ်ကာယုံကြည်ငါးပါးသီလကိုအသက်ထက်တမိုးထားပြီးတော့မျက်နှိုးတယ်ဆိုဒီရည်ချင်းလေးရက်နဲ့ပြည့်စုံသွားတယ်ဆိုတော့မပြောင်းလဲတဲ့အရည်ချင်းလေးရက်ပြည့်စုံသွားအဲ့ဒီချိန်မှာသူမြတ်စွာဘုရားကိုကိုယ်ဝယ်ရှိကတဲ့ဥပဒကအဖြစ်ဘုဒ္ဓန္တရဏကိစ္စမိဓမ္မန္တရဏကိစ္စမိဆိုပြီးတော့မြတ်စွာဘုရားရဲ့ဥပဒကဖြစ်ခံယူလိုက်တယ်ခံယူပြီးတော့သူဘာဆောက်တည်လိုက်တော့ဆို
Pyamasariya pinsama so dekha bogo saudi. Ngavadila, tu saudi re ngavadila ga. Kami du mesa sara sa. Abhyamasariya viramni dekha vrandumariya me. Ngavadila ga. Era komari pyamasariya di lalu re khore. Lubyori, ei namashi re buguri ha. Ei ngavadila go. Kami du mesa sara lu masaudi bene. Kami du mesa sara viramni dekha vrandumariya me lu masaudi bene. Abhyamasariya viramni dekha vrandumariya me lu saudi. Pyamasariya pinsama. Pyamasariya go ngagu miyao phe tebi ro. Pawene. Dekha bo ngagu lu pyo ra. Chana duruwe panaribada viramni arinadana viramni. Abhyamasariya viramni mudawara viramni turamiriya misaparanadana viramni dekha vrandumariya me lu. Thiru ngavadila go. Pyamasariya pinsama lu saudi ra. Pyamasariya pinsama sura. Inau shidole inau. Sasamu miyumulodo. Inau mashire. Paguri saudi chare ha miyupo no. Inau pyamasariya pinsama dekha pagu saudi lai de. Daha payane dwevi tiyana lai chane de vya ne. Tuye sumsha chane. Pyamasariya pinsama dekha pagu saudi jeha. Tuye tutiya tucha che pe. Tutiya tucha che. Tadiya tucha je go tu sa pyo re, sa shao re. Tu ma ino me liyao shi re re. Nubyo re yue. Nge yue re ne, ta te so shikhe ka le re. Ino me liyao shi re. Eri ino me liyao go tu toan tui piro ma pyo rong so. Nga ku piyante ya nageya lo re, pyamasariya pismak. Di dekha buku nga saudi thare. Tu eno ye kisa. Tu me bata do upo. Eno minu sana shiru shi. Di ima vesan ni. Di jine suin di ima vesan ni. Shira bisi karen lu to. Lu siya shi in lu. Kunye bira. Again yu miya nao eno. Miba in bian jine sura bian. Okay, now you know, beauty, and so. But you see, you are now, you know, chappy, I'm a lay, so. Do you, ain't no bad leo tailor. Do a man know so? Amuse me about your own so. Do a bad meal done it, ain't no chappy, but I'll be out. Done it, do I any meal now caught? Ain't caught be there, catch at all. Do amuse me, go. Lewe beka kai, leya beka yike yago kai biro. Shita cha bi lulai da era. O yita cha na so era be no, shikhe ka. Leya beka shikhe ya ne, yi lao ne. Lewe beka bisi yo sa gu, ho beko te. No, miyota biye leku kai biro, ho miyota e le te o te biro. Shita lao biro lulai da era. Eri lu, tu ye, o achi zong sura tamo, Urembo, Yanozo, Mute Migu. The cha, Mute Adune, in our cha beeran, but the beer or it. Tuma, say him a blue mamma can't die out. Beyond the moon ship would it do say him. Ta do ye to charge a pay. I don't do loan at it, so they take it. เออตัวอ่ะตอดะวันเส้นเนี่ยไม่กล้าอูนานๆเส้นหยอดได้ไปปะเนาะไอ้นี่ลูกถ้าตู้เนี่ยโหตัตติยะเหมี่ยวทุชะได้อีเฉินมาอ่ะเนาะสรุปว่าเหมี่ยวอีเฉินอ่ะบารู้สึกตู้ไอ้มาชื่อเนี่ยปิสิยุสสารนี่เนี่ยปะเด็ดล่ะพี่อัจฉิงกองอนิไทงกองเนี่ยปกโกฤดู หลุยตั้นยีเนี่ยปะเด็ดละได้คําปกโกเนี่ยไม่คว่ช้าวุปิสิโกเลยไม่คว่ช้าวเนาะที่ปกโกหลุแมที่ปกโกเราไม่หลุวุที่ปิสิเราหลุแมที่ปิสิไม่หลุวุรู้อะไรรู้ไม่ใช่วุได้ตัวเบยาเว้ยเพียบๆตัวหลุไหนเนี่ยรู้สรแล้วหลุคว่ช้าวุ discrimination ตัวมันไม่ใช่หรอก Alu matahu deh. Era has tu ya serota
အောင်းဝယ်ရေးချင်းတစ်ခုပဲတဲ့နောက်ပင်စမမြောက်ကြတော့သူဟာဘယ်ဖုန်းကြီးထံသွားသွားသူစိတ်ကတဲ့တန်ငါဆိုရင်ဘယ်တန်ငါပဲဖြစ်ဖြစ်သူဟာတလေးတစားရိုးသေးသေးစိတ်ကတဲ့ဘယ်တော့မှမတမဲမစိတ်ကဘူးတဲ့ဒါသူရဲ့ထူးခြားချက်တစ်ခုတဲ့ငါကမြောက်အောင်းဝယ်ပဲနောက် အဲ့ဒီတန်ခါကိုသူရဟန်းတစ်ပါးကိုစိတ်ကတဲ့အခါမှာတဲ့အဲ့ဒီယဟန်ကသူ့ကိုတရားဟောမယ်ဆိုလို့ရှိရင်တလေးတစားနားထောင်နေတယ်အကယ်၍ဘုန်းကြီးကယဟန်ကသူ့ကိုတရားမဟောဘူးဆိုရင်သူကဟောတယ်အဲ့ဒါကတော့ပြန်မလာဘူးเนาะဘုန်းကြီးစီကတရားနာရရင်ရမနာရရင်သူ့တရားနာရမှာလားသူကဟောပြစ်ခဲ့တယ်အဲ့ဒါသူ့ရဲ့ 6ခုမြောက်ထူးခြားချက်ပါပဲတဲ့နောက်9ခုမြောက်ထူးခြားချက်ကတော့ဘာလို့ဆိုလို့ရှိရင်သူတရားဓမ္မသိပြီးတော့ရိယသာဝကဖြစ်တဲ့အချိန်မှာနတ်တွေကသူ့လာပြောတယ်တတိယမြတ်စွာဘုရားဟောတဲ့တရားတွေကအလွန်မှန်ကန်တယ်သက္ခတမမှန်ကန်ဟောတဲ့တရားတွေဖြစ်တယ်လို့နတ်တွေကပြောကြအဲ့တော့ သူကဘာပြောတော့ဆိုအဲ့နတ်တွေကိုတင်နမင်းတို့ကမှန်ကန်တဲ့သွက်ခတ်တာဖြစ်တယ်လို့ပြောသည်ဖြစ်စေမပြောသည်ဖြစ်စေကျွန်ုပ်ကိုယ်တိုင်ကမှန်ကန်တယ်လို့ခံထားခံယူပါခံယူထားတာဖြစ်တယ်ဆိုပြီးတော့နတ်တွေကသူ့ကိုဒီလိုလာပြောတယ်နတ်တွေနဲ့သူစကားပြောရတယ်ဆိုပြီးတော့သူ့စိတ်ထဲမှာအထင်ကြီးစိတ်ဘဝင်မြင့်တဲ့စိတ်လုံးဝမဖြစ်ဘူးတဲ့ဘာမှမထူး ကိုယ်ယူတဲ့စိတ်လည်းမရှိဘူးတဲ့။ကိုယ်ယူခြင်းဘဝင်မြင့်ခြင်းကိုယ်ကိုယ်ထင်မြင်ရောက်ခြင်းဒါတွေသူ့မှာလုံးဝမရှိပါဘူးတဲ့။ဒါ9ခုမြောက်သူ့ရဲ့ထူးခြားချက်ပါတဲ့။နောက် 10ခုမြောက်သူ့ရဲ့ထူးခြားချက်ကိုသူကပြောတော့ဆိုရင်သူ့မှာတဲ့အောရံဘာဂိယတန်ဟောစဉ်၅မျိုးတဲ့ကဘယ်တန်ဟောစဉ်မှတစုံတစမရှိတော့ပါဘူးအလုံးပဲပြီးပါပြီ။ဒါလေးကိုတော့နည်းနည်းရှင်းရမယ်။အောရံဘာဂိယတန်ဟောစဉ်တန်ဟောစဉ်ဆယ်မျိုးကိုနှစ်ပိုင်းခွဲတယ်။အောရံဘာဂိယတန်ဟောစဉ်နဲ့ဥဒ္ဒံဘာဂိယတန်ဟောစဉ်ဆိုလိုတာကကာမဘုံနဲ့ပတ်သက်တဲ့တန်ဟောစဉ်၅မျိုးအထက်ပြမဘုံ
ဲ့တောင်စဉ်5မြောက်ပါလို့ဆိုလို့ရှိရင်ကာမရာဂကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့တွေ့တာတဲ့စိတ်လုံးဝမရှိဘူး။ဖြာပါဒဒေါသနဲ့ပတ်သက်ပြီးလုံးဝမရှိတော့။တက္ကာယဒိဋ္ဌိခန္ဓာကိုယ်နဲ့ပတ်သက်ပြီးအတ္တလို့ဆွဲလန်းတာတခုမှမရှိတော့။တိလဝဒပရမတာအကျင့်နဲ့ပတ်သက်ပြီးမှောက်မှောက်မှားမှားဆင်ញင်သုံးသပ်မှုမရှိဘူးဝိသိကိစ္စတန်တရားဆိုရယ်တန်ရုပ်တဲ့သူမှမရှိဘူးအဲ့ဒါအဲ့ဒီတန်ရုပ်စိငါမျိုးကကာမဘုံနဲ့သက်ဆိုင်လို့ဩရံဘာကိယဒီဘက်ကန်းကတန်ရုပ်စိလို့ဆိုလို့ကာမဘုံကလူတွေပြောရင်ဒါကာမဘုံနဲ့သက်ဆိုင်တဲ့အောက်ကတန်ရုပ်စိငါမျိုးဥပမာဘာနဲ့တူလို့ဆိုရင်လူတယောက်မှာခြေထောက်ကခြေထရကျိုးငါးချောင်းခေါင်းကခြေထရကျိုးငါးချောင်းရှိခေါင်းကခြေထရကျိုးငါးချောင်းကအပေါ်ဆွဲတင်တာအောက်ကခြေထရကျိုးငါးချောင်းအောက်ဆွဲချတာဒီဩရမကြီးကတန်ဆင်းဆိုတာခြေထောက်မှာခြေထရတဲ့ကျိုးငါးချောင်းပဲဒီကျိုးငါးချောင်းမပြတ်သေးဘူးဆိုရင်အောက်ကြည့်ရဲဆွဲချမယ်အောက်ဆိုတာဘာပြောရမလဲကာမဘုံအပေလေးဘုံအပါဝင်ပေါ့နော်ကာမဆက်တဲ့ဘုံကိုဆွဲချအဲ့တော့ဘုန်းကြီးတို့တွေကာမဘုံနဲ့ရောက်နေတယ်ဆိုတာဒီတန်ရောစင်နေကြအောင်ရောက်ဒီတန်ရောစင်ကျိုးတွေကြောင့်ရောက်နေအဲ့တော့သူ့မှာတဲ့ဒီဩရဘကြီးကတန်ရောစင်၅မျိုးဟာတစွန်းတစမှလက်ကျန်မရှိတော့ဘူးကုန်ပြီလို့ပြောအဲ့ဒါသူအနာဂံဖြစ်ပြီလို့ပြောတာပဲဒါအနာဂံဖြစ်ရင်အဲ့ဒီတန်ရောစင်၅မျိုးကုန်တယ်ဒါအနာဂံဘဝကိုဖော်လိုက်တယ်ဒါကရှိခုမြောက်သူ့ရဲ့ထူးခြားအောင်ဘွယ်ဖြစ်ပါတယ်အဲ့ဒီအကြောင်းတွေကိုအိမ်ကြွလာတဲ့ကိုတော်ကိုရှောက်လိုက်တဲ့အခါအ
အဲ့ဒီကိုယ်တော်ကအိမ်ကနေပြန်သွားပြီးတော့မြတ်စွာဘုရားစီသွားတယ်မြတ်စွာအကြောင်းရောက်တော့မြတ်စွာဘုရားစီချဉ်ကပ်ပြီးတော့တော့ဝေဒာလိမြို့သားဥက္ကဥပဒကနဲ့ပြောဆိုဆွေးနွေးခဲ့တဲ့အကြောင်းတွေကိုသူပြောလိုက်တဲ့စကားတွေကိုမြတ်စွာဘုရားအကုန်လျှောက်တယ်လျှောက်တဲ့အခါမှာမြတ်စွာဘုရားကဟုတ်တယ်ငါရည်ရွယ်ပြီးတော့ရှစ်ခုလို့ပြောတာလဲဒီရှစ်ခုပဲ तू ပြောတဲ့အတိုင်းပဲမှန်တယ် तू မှဒီလိုထူးခြားတဲ့အရေးချင်းရှစ်ခုရှိတယ်လို့ငါပြောလို့တာလဲဒီရှစ်ခုပဲလို့မြတ်စွာဘုရားအတိပြုပေးတယ်ဒါကဒီတုတ်တံပေါ့နော်ဒီတုတ်တံမှာအဲ့တော့ဒီဥပဒကနဲ့ပတ်သက်ပြီးတော့နောက်ထူးခြားချက်ရသဗျာစီကသူတရားနာရလို့သူရဲ့ထူးခြားတဲ့ဆောင်ရွက်မှုလေးတွေပြောရမယ်ဆိုရင်သူ့ဘဝစာကြောင်းကိုဆုံးသက်ထားတဲ့ဟာလေးပေါ့အဲ့ဒါကိုမနာပတ္တာဤတုတ်လို့ခေါ်တယ်အဲ့တုတ်တံမှာတရက်တော့မြတ်စွာဘုရားကမြတ်စွာဘုရားကိုအိမ်ပင့်တယ်အိမ်ပင်တော့မြတ်စွာဘုရားစီမြတ်စွာဘုရားကိုဆွန့်ကပ်တဲ့အခါမှာသူလျှောက်တာလေးပေါ့ဖျားမှုရှိတဲ့တန်ခါတွေကိုပင့်ပြီးတော့အိမ်မှာဆွန့်ကပ်တဲ့အခါမှာအရှင်ဘုရားတဲ့အရှင်ဘုရားဟောတဲ့တရားကိုတပီတော့မှတ်သားထားတာတစ်ခုရှိပါတယ်တဲ့မနာပဒာဤလဘတိမနာပံဆိုတဲ့စကားလုံးကိုတပီတော့မှတ်မိနေတယ်တဲ့မနာပတ္တာဤနှစ်သက်မြတ်လို့ဆရာကောင်းတဲ့ပစ္စယဥ္စာကိုပေးလှူတဲ့ပုဂ္ဂိုလ်ဟာမနာပံနှစ်သက်မြတ်လို့ဆရာပစ္စယဥ္စာကိုလည်းဝတိရဤအကောင်းလှူရင်အကောင်းရတယ်ဒီလိုဆိုလိုတာပေါ့နော်အကောင်းလှူတဲ့ပုဂ္ဂိုလ်ဟာကောင်းတာရတယ်ကောင်းတာလှူရင်ကောင်းတာရတယ်အကောင်းဆုံးလို့လှူရင်ကောင်းဆုံးရတယ်အဲ့ဒီဟာလေးကိုတပီတော့မှတ်မိနေတယ်တဲ့ဒါကြောင့်မို့အဲ့ဒီတိုင်တပီးတော့ကျင့်သုံးဖို့ဆိုပြီးတော့သူမြတ်စွာဘုရားကိုဒါလေးကိုပဲအကိုကလှုပ်ပြီးတော့မြတ်စွာဘုရားကိုလှူတာတန်းတာလှုပ်တယ်အဲ့ဒီချိန်မှာအရှင်ဘုရားဟောတယ်မြတ်နုဘွယ်အကောင်းဆုံးကိုလှူလို့ရှိရင်မြတ်နုဘွယ်ပစ္စည်းဥစ္စာရတယ်လို့ဟောတယ်တဲ့အရှင်ဘုရားတဲ့အခုရှင်ဘုရားတို့ကပ်ဖို့စီမံထားတဲ့အင်ဂျင်ပွင့်တရံဒီခဲပွဲလေးဟာအင်ဂျင်ဖွင့်ပုံစံမျိုးလုပ်ထားတဲ့ခုခေတ်ဆိုလို့ရှိရင်တော့ဘစ်ကွတ်လို့ခေါ်ပြပေါ့နော်မုံပေါ့အဲ့ဒီမုံလေးဟာအမတန်မှနှစ်သက်ဆရာကောင်းတယ်အရသာလည်းရှိတယ်ကြည်ရတာလည်းလှတယ်ခုခေတ်ဆိုတော့ပူပေါ်တာပေါ့နော်ဒါတွေပုံစံမျိုးမျိုးနဲ့လုပ်ထားတဲ့စာတော့ဖွဲ့တွေအနန္လည်းကောင်းအရသာလည်းကောင်းအဲ့တော့ဒီအင်ဂျင်ပွင့်တရံလှုပ်ထားတဲ့ဒီမုံခဲဝဲလေးဟာအမတန်မှနှစ်သက်ဆရာကောင်းတယ်တပီးတော့ပေါ်မှာတနာငဲ့ညာတဲ့အနေနဲ့ဒီမုံလေးကိုလှုပ်ခတ်မှာလို့ဆိုအဲ့မုံကိုက်ရင်ရှောက်တာမြတ်စွာဘုရားလှုပ်ခတ်လိုက်နောက်တစ်ခုတစ်ခါဆွန့်ကိုက်ရင်အရှင်ဘုရားတဲ့ဇီးသီးနဲ့ချက်ထားတဲ့ဟောဒီဝက်သားဟာအင်တမအရသာရှိပါတယ်ဘလို့ချက်တယ်ဆိုတော့ပြမထားဝက်သားချက်ကတော့ခုခေတ်မှာတော့တောင်မျိုးကဝက်သားချက်ဆိုနာမည်ကြီးတောင်မျိုးမှာဝက်သားချက်တောင်မျိုးရောက်ရင်တော့မေးကြည့်ပေါ့အမရပူရလို့ခေါ်ပရပူရလို့ခေါ်တဲ့တောင်မျိုးမန္တလေးမြို့နာပရပူရအဲ့ဒီအမရပူရဝက်သားချက်ကစီဝူသီတို့ဖန်ကားသီတို့အစုံထည့်ပြီးတော့ချက်ထားအယောင်ကတော့အိုးနဲ့ဟိုရဲအဲ့ရောင်ဖြစ်သွားပြီးတော့နော်ဒီတရသီးချောင်းနဲ့ချက်ထားတယ်ပို့ပြီးတော့ရတာရှိတယ်ပုံးကြီးနဲ့ချက်ထားတယ်လို့ပဲအဲ့ဒါစပယ်ရှယ်ပဲအမရပူရကအကျွေးမွေးရှိတိုင်းအလူတန်းရှိတိုင်းအမရပူရဝက်သားချက်ဆိုတာစပယ်ရှယ်ပဲ
ဲ့ဒါလိုပဲအခု तू ကဈီးသီးနဲ့ချက်ထားတယ်ဒီဝက်သဲချက်ဟာတဲ့ဘယ်တော့မှကောင်းနေရတာရှိတယ်မြန်နှုတ်ဝက်ရှိတယ်လူကြိုက်လည်းများတယ်အဲ့ဒါကိုရှင်ဘုရားကိုကပ်ပြရစေလူခံပါဆိုရသဘုရားလူခံလိုက်ဒါဒုတိယတတိယကြတော့ရှင်ဘုရားစီစစ်ထားတဲ့ဟောဒီကစွန်ရွက်ကြော်လေးဟာအဘဒမရတာရှိပါလေဘလို့ကြော်ထားတယ်တော့မသိဘူးเนาะကစွန်ရဲ့ခုခေဆိုရင်တော့ပိုကောင်းအောင်ကြော်မှာပေါ့เนาะဒီကစွန်ရဲ့ကြော်လေးကအလွန်ရတာရှိပါလေဒါကိုလည်းပဲအရှင်ဘုရားတပည့်တော်ငဲ့ညာပြီးလူခံပါဘုရားဆိုဒါသုံးခုမြောက်ကပ်ပြီးတော့အရှင်ဘုရားတဲ့ဟောဒီတနေ့ဓမ္မပေါ့ဆွမ်းဟင်းမျိုးစုံပါတဲ့အသားငါးတွေပါတယ်ဟောဒီတလေးဓမ္မောက်ဆွမ်းလေးဟာအလွန်နှက်သက်စရာကောင်းပါတယ်တဲ့အဲ့ဒီတလေးဓမ္မောက်ကိုအရှင်ဘုရားအလှခတ်တော်မူပါတယ်အဲ့သူကရိုးရိုးဆုံးမွဲကတ်တာမဟုတ်ဘူးအဲ့သူကဒါလဲလူချိုက်များတယ်ဒါလဲလူချိုက်များတယ်ဒါလဲကောင်းတယ်အဲ့အကောင်းနေကြီးပဲသူကကတ်တဲ့သဘောပေါ့နော်တာလီနံအော်ရနောဆာတာလီတလေးဆိုတာအခုကတော့ဘာစမာတီတို့ဘာလို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်အိန္ဒိယတောင်ပိုင်းနေအကုန်းမြစ်နေမှာစိုက်တဲ့ဘာစမာတီတို့လို့ဟာပြောတယ်ပေါ့နော်ကုန်းမြစ်နေတလေးစွာတလေးတံပေါ့အဲ့ဒါကိုကတ်တော်မြတ်စွာဘုရားလက်ခံလိုက်တယ်ပြီးပြီဆိုတဲ့အခါကျတော့ဒါဆွန့်ကတ်တဲ့အပိုင်းဆွန့်ကတ်ပြီးတဲ့အခါကျတော့သင်္ကန်းလှူတာသင်္ကန်းလှူတဲ့အခါကျတော့ရှေးခေတ်ကတော့ချုပ်ပြီးသားသင်္ကန်းလှူတာမဟုတ်ဘူးပိတ်အုပ်တို့ဘာလို့လှူတာခုခေတ်ကရှေ့ကတော့သင်္ကန်းတွေကဘုန်းကြီးတွေကကော့ကိုချော်ရကော့ကိုချော်ရတော့ကတိကကတိနာဆိုတဲ့အလုံးကထိန်လို့ခေါ်ကြတယ်ကတိနာဆိုတာသင်္ကန်းချုပ်တဲ့ပုံစံချတာတဲ့ဖရိန်ကြီးတွေကားပေါင်ကြကြီးတွေကိုခေါ်တာကားပေါင်ကြကြီးကိုခေါ်တာအဲ့ဒီမှာခြီးပြီးတော့သင်္ကန်းကိုချုပ်ကြရတယ်သင်္ကန်းနဲ့တိုင်းပြီးတော့လှုပ်ထားတဲ့ဟာပေါ့နော်လက်နဲ့ပဲချုပ်ကြရရှေ့ကစက်တွေမရှိတော့ဖះလည်းချုပ်ရတာပဲတန်ခါးလည်းချုပ်ရတာပဲကိုသင်္ကန်းကိုချုပ်ဝကြတာအဲ့ဒီမှာဒီတတိယအရှင်ဘုရားဟောတာကာတိတိုင်းပြည့်အဝတ်ဟာအဲ့ဒီခေတ်မှာတော့အကောင်းဆုံးအဝတ်ဖြစ်ပါတယ်တာကိုလည်းပဲရှင်ဘုရားလှုပ်ခတ်มาဆိုတော့ကာတိကဝဋ်ထလို့ခေါ်တယ်ကာတိတိုင်းပြည့်အဝတ်ကိုလှူတယ်နောက်တစ်ခါဘာလှူတုံးဆိုတော့တထေးတွေအသုံးပြုတဲ့အဲ့ရဂရင်းကြီးပေါ့ရှေးတော့ပန်လင်ကားလို့ခေါ်တယ်ဂရင်းကြီးအဲ့ဂရင်းကြီးကဒီကော့ဆော့နစ်ကြီးတွေနဲ့ခင်းပြီးတော့အုပ်ထားတယ်ပန်းပြောက်ချဲကော့ဆော့တွေနဲ့လှုပ်ထားလေးရှိတယ်ဂရလီဆိုတဲ့ဝန်ပိုင်သားရည်နဲ့ကုတ်ပြီးတော့ထားတာဟိုတထေးတွေမှအိတ်နိုင်တဲ့ဟာပေါ့နော်ချေရင်ကောင်းရင်မှာခေါင်းအနီကြီးတွေထည့်ထားတဲ့အပေါ်ကမျက်နှာချက်ဖိတံမျက်နှာချက်အုပ်ထားတယ်အဲ့ဒီတထေးသုံးနဲ့ဥစ္စာတေယနာမဟာတေယနာဆိုတဲ့အဘဒမချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ရဲ့အိတ်ခမ်းထဲမှာသုံးလေးသုံးထပ်ရှိတဲ့အဲ့ဒီအိယကရင်အစုံကိုမြတ်စွာဘုရားကိုလှူတယ်လှူပြီးတော့သူကဘာလျှောက်တုံးဆိုရင်ဒါပေမဲ့ဖရာတဲ့ဒီအိယကရင်နေအရှင်ဘုရားတို့မသုံးဘူးရှင်ဘုရားတို့မှမဆပ်ဘူးဆိုတာတပည့်တော်သဘောပေါက်ပါတယ်ကောင်းလွန်းလို့လှူတာပါဆိုပြီးတော့လှူတယ်မြတ်စွာဘုရားမဆပ်ဘူးအဲ့ဒါလေးကိုလှူတယ်ဆိုတော့ဟုတ်ပြီရှင်ဘုရားတို့မှမဆပ်တာကိုသူလှူတာဖြစ်လို့ရှင်ဘုရားတို့မှမဆပ်ရှင်ဘုရားတို့မှမဆပ်မှသူသိပါတယ်တဲ့ဒါပေမဲ့လို့သူ့ကိုငဲ့ညာပြီးတော့လူခံမဆွဲပုံစံမျိုးရှောက်ရသော်ဗျာအဲ့ဒါ ਈ ဟိုအထက်ကရာကျတော့မှတ်တမ်းတင်ထားတယ်ဒါကျတော့တချို့ ਈ ဟိုပုံဖြက်ပြီးတော့ရဟန်းတန်ခါတွေဝေပေးတယ်လို့ပြောတယ်လိုအပ်တဲ့ဟာတွေပေါ့နော်အဲ့မှာပါတဲ့ပစ္စည်းတွေဖြက်လိုက်တယ်ပေါ့ဖြက်ပြီးတော့အကုန်လုံးဝေပေးတယ်လို့နောက်ဆုံးတစ်ခုကတော့ဘာလို့ဆိုရင်အရှင်ဘုရားတဲ့ဟောဒီစန္ဒကူတစ်တာဗျာအဲ့ဒီခေတ်ကတအားစီကြီးတယ်ပေါ့အဲ့တော့ပြင်ချက်ဆိုတာသူတို့ခေတ်မှာဘာသုံးလို့ဆိုရင်နိုင်ရန်တွေကိုမိပြီးတော့ထိုင်တဲ့အခါမှာနောက်မိအနေနဲ့သုံးတယ်
ဒါလည်းနောက်မီဖြစ်သုံးနာဖြစ်နိုင်တယ်စန္ဒနာဖလက်ကလို့ခေါ်တယ်ဒီတိုင်းအုတ်နိုင်ရန်ကြီးကိုသွားပြီးတော့ထိုင်နာမျိုးမဟုတ်ပဲနဲ့အဲ့ဒီတထေးတွေကြတော့အမြန်ကောင်းတဲ့တံမိုးကြီးတဲ့စန္ဒကူသားတွေပါတော့နောက်မီပြင်ကြက်လုတ်ပြီးတော့အဲ့ဒီမှာမီနေရှိတယ်အဲ့ဒါတသိန်းကျော်တန်းတယ်တဲ့ဒီပြင်ကြက်လေးတစ်ခုကစန္ဒကူသားနဲ့လုတ်ထားတဲ့ပြင်ကြက် အဲ့ဒါကိုလည်းပဲရှင်ဘုရားကိုလှူပြရစေပါဆိုပြီးတော့စန္ဒကူသားပြင်ကြက်တစ်ခုမိတမိဖို့ရအတွက်နောက်မိတကယ်တစ်ခုကိုလှူတယ်အဲ့လိုဒီတထေးကကောင်းပြီဆိုတာတန်မိုးရှိပြီဆိုတာတွေကိုလှူလိုက်တဲ့အခါကျတော့မြတ်စွာဘုရားကသူ့ကိုသူ့အလှူကိုအနုမောဒနာတရားဟောတဲ့အခါမှာ ဘယ်လိုဟောတော့မြတ်စွာဘုရားအနုဘောရဏတရားဟောတာကာထာနှစ်ပုဒ်နဲ့ဟောလိုက်တယ်မနာပတ္တာယိလဘတိမနာပံနှစ်သက်ဖွယ်မြတ်နိုးဖွယ်ပစ္စည်းကိုလှူတဲ့ပုဂ္ဂိုလ်ဟာနှစ်သက်ဖွယ်မြတ်နိုးဖွယ်ပစ္စည်းကိုရတယ်ရောဥစုပုတေသူတရာတိသန္တာသန္တတာကိုယ့်ရဲ့သန္တာအလျောက်တဲ့ဖြောင့်မြတ်မတ်ကျင့်ကြံတဲ့ပုဂ္ဂိုလ်တွေကိုနှစ်သက်ဖွယ်ပစ္စည်းဥစ္စာကိုလှူတယ် อิสสารณะเตยนะมานะปานะอิสสารณะสรอะวะเตยนะสรเอยยาอานะสรอะสาอาระปานะสรอะภโยยมกะนานะปะการานิสสะปิสสยานิอะต้องส่องปิสสีอะเมียวๆฤดูเด้สัตติญสะมุฏติญสะอนุคหิตัง အဲ့ဒါမှကောင်းပြီးတော့တွေ့တာမှုမရှိဘဲနဲ့ဒီတန်မိုးကြီးမားတဲ့ပစ္စည်းတွေကိုလွတ်လွတ်ကျွတ်ကျွတ်ဆုံးလှူတယ်ခိတုပမေအရဟံတေဝိရိတ်တဝါယဟန္တာပုဂ္ဂိုလ်တွေကိုလယ်မြေသဘောထားပြီးတော့သူကလှူတယ်လယ်မြေသဘောထားတယ်ဆိုတာဘာပြောတာလို့ဆိုဒီလှူလိုက်တာဆိုတာစဉ်းစားကြည့်လိုက် လှူလိုက်တာဆိုတာဘာနဲ့ဥပမာတူတော့ဆိုလဲထဲမှာစဘာကျဲလိုက်တာနဲ့တူတူပဲအကျဲလိုက်တဲ့တမဘာပြန်မရတော့ဘူးလေဒီမျိုးစေ့တွေကအပင်ပဲပေါက်မှာအဲ့ဒီပင်ကသီးတာမှာရအခုလဲတူတူပဲလှူလိုက်တယ်သိမ်းပေါ်များစွာကုန်ကြတယ်လှူလိုက်တယ်ထင်းငွေကြီးတွေပြန်ရမှာမဟုတ်ဘူးလေဟောလဲထဲမှာမျိုးကျဲလိုက်တယ်လို့ပဲသို့သော ရလာတဲ့ဟာကြတော့အကျိုးအမြတ်ကြတော့အစပေါင်းများစွာရတယ်ကိုကတရင်ကျဲလို့ရှိရင်ဗမာပြည်အနေနဲ့ပြောမယ်ဆိုရင်တင်း90ထွက်တယ်သမုတ်တင်းတရာထွက်တယ်ကိုကတရင်မဲ့ရင်းလိုက်တယ်တင်း90တင်းတရာထွက်တယ်တရဲစီလေးတစ်စီးပဲဆိုင်လိုက်တယ်အပင်ကပေါက်လာလို့သီးတဲ့အခါမှာတရဲသီးပေါင်း1000ချီသီးတယ်ဒါနဲ့ကောင်းမှုဆိုတော့အဲ့ဒါမျိုးပဲမှန်တိပိစိုက်တာလို့ပဲ ကိုရင်းနေတဲ့တစ်ခုပဲနောက်ထပ်ရနေတာတွေကအများကြီးဒီလိုရနိုင်လားဆိုရနိုင်တယ်လေတရားစီကိုတစီတည်းပဲဆိုင်လိုက်အိမ်မှာအပင်ပေါက်လာရင်အဲ့ဒီတရားတိကတသီးတင်တိမှာမဟုတ်ဘူးဟောအတိပုံများဆိုတာတိမှာပဲဌာနရဲ့အကျိုးကအဲ့လိုရှိတယ်ဒါမို့ခိတုပမာရဟန္တောယဟန္တာပုဂ္ဂိုလ်တွေဟာလယ်မြေတဲ့တူတယ်အနုတ္တရံပုညခိတ္တံလောကတ္တလောကရဲ့လယ်မြေ လည်းပြေဆိုအခုတော့ကောင်းမှုလို့ပြီဒီလည်းကအစပေါင်းများစွာရတယ်။တော့တရင်ကြီးပြီ 90 ရတယ်ဆိုအစ 90 ရတယ်ခေါ်တာပေါ့။တရားရရင်အစတရားရတာပဲလေ။စတရားရတာ။ခိတုပမေရဟန္တေဝိရိတ်တဝါ။တော့ဒုစဇံသပ္ပုရိသောစစိတ်တဝါ။ဒီအမှန်ကံမြင်တဲ့သူတော်ကောင်းပုဂ္ဂိုလ်ဟာစွန့်နိုင်ခဲ့တဲ့ ပစ္စည်းဥစ္စာကိုစွန့်ပြီးတော့လှူသီးအတွက်ကြောင့်မနာပတ္တာဤသူကောင်းတာတွေလှူသီးအတွက်ကြောင့်လဘတိမနာပံကောင်းတာတွေကိုရတယ်လို့မြတ်စွာဘုရားဒီအနုမောဒနာကိုပဲသူခေါ်တာအဲ့လိုခေါ်လိုက်တဲ့အခါကျတော့အဲ့လိုခေါ်ပြီးမြတ်စွာဘုရားအကြောင်းတော့ပြန်ကြားသွားတယ်နောက်ပိုင်းဒါရှေ့ပိုင်းဖြစ်ဖြစ်ပေါ့ နောက်ပိုင်းမှာအချိန်တွေတဖြည်းဖြည်းကုန်လွန်လာတဲ့အခါမှာလူသက်တမ်းစိတ်တာတော့
။ဥက္ကတထေကြီးကလည်းပဲသူသက်တမ်းစီးတဲ့အခါမှာသူကွယ်လွန်နှိမ့်ဆာရောက်သွား။မြတ်စွာဘုရားရှိတော့မယ်မြတ်စွာဘုရားတော့တက်တော်ထကြရှိတော့မယ်။အဲ့ဒီမှာသူကွယ်လွန်သွားတယ်။ကွယ်လွန်သွားပြီမြတ်စွာဘုရားကဇေရုံအကြောင်းမှာတရင်သုံးနေတဲ့အချိန်မှာညမှာသူရောက်လာတယ်။သူဘာသွားဖြစ်တုံးဆိုအနာဂတ်ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သုတ္တဝါဒပြမဘုံမှာပြမသွားဖြစ်တယ်။နော်ပြမဖြစ်တယ်။အဲ့တော့ညအခါမြတ်စွာဘုရားစီရောက်လာတယ်ဇေရုံအကြောင်းမှာ။ရောက်လာတဲ့အခါကျတော့မြတ်စွာဘုရားသူ့မိကုံးလေးမေးလိုက်တယ်ဘာလို့။ကိစ္စတိဥက္ကယထာဒိဋ္ဌိယံ။မင်းမြုံမနဲ့အတိုင်းဖြစ်ခဲ့လားလို့မေးတာ။နော်။သူကကောင်းတာတွေလှူပြီးတော့ကောင်းတာရချင်တဲ့လူကိုနော်။အမေမြောင်မနဲ့တိုင်းမင်းရည်ရွယ်တဲ့အတိုင်းဖြစ်ခဲ့လားလို့ဆိုတော့သူကပါလျှောက်တော့ဆိုတက်ကဒီပန်ဒီဘဂဝါတက်ကပေဘဂဝါယထာဒိဋ္ဌိယတပိတော့မြောင်မန်းရဲ့အတိုင်းရတယ်ဖေဟာအဲ့နေရာလေးမှာသူမြောင်မန်းတာဘာရောလို့ဆိုတာကိုထက်ကရဆရာကနေရှင်းပြပေးထားတယ်သူကအနာဂံဆိုတော့တခြားပစ္စည်းမြောင်လိမ့်မယ်လို့မထင်နဲ့တဲ့ရဟန္တာဖြစ်ချင်တာတော့ယေဇဗျာလည်းရည်ရွယ်ပြီးတော့မေးတာအဲ့ဒါမင်းမြုံမန်းတာရပါလားဆိုရပါပြီမြုံမန်းတာရတယ်သူကမြမပြည်ရောက်ပြီးတခါယဟန္တာဖြစ်သွားတာမြမပြည်ရောက်ပြီးပြီးချင်းယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေဟာဥပကတို့ပုဂ္ဂုတတိတို့ဒီလိုပုဂ္ဂိုလ်တွေရှိတယ်ဟိုမှာမြမဖြစ်လိုက်တာနဲ့တပြိုင်နဲ့ယဟန္တာဖြစ်သွားကြတယ်အနာဂတ်ဘဝနဲ့သူလည်းအနာဂတ်ဘဝနဲ့သွားတာမြမပြည်အဲ့တော့လူဘဝတုန်းကတော့သူတို့လူဆိုတာအစ်စ်မမိသေးရင်ဒီဘဝမရနိုင်သေးရင်မရသေးဘူးအဘိမဖြစ်တဲ့ကရသွားတယ်သူလိုချင်တာကအရဟတမေရတ္ထဖို့ပေါ့နော်အဲ့ဒါကိုဆုံးလို့လည်းပေါ့တမဟာပြည့်ကြည့်မယ်ဆိုရင်သူလိုချင်တာသူကဒါလေးကကောင်းနေဗျာဆိုပြီးတော့ကောင်းတာလှူတယ်ဆိုလောကပုဂ္ဂိုလ်တွေနေနေစဉ်းစားမယ်ဆိုလို့ရှိရင်ဟာသူကအကောင်းနေလှူပြီးတော့သူကောင်းနေရမှာပဲလို့တက်ကောင်းတက်လိမ့်မယ်အဲ့ဒီပဲပစ္စည်းအကောင်းကိုပြောတာမဟုတ်ဘူးသူလိုချင်တဲ့မြတ်နိုးပွဲအရေးချင်းတစ်ခုကိုသူရချင်တာဒါပါပဲနော်အဲ့တော့သူရပါပြီဆိုတော့မြတ်စွာဘုရားကသူ့ကိုဖြစ်မှဖြစ်တဲ့အချိန်လေးမှာဆက်ပြီးတော့တရားဟောလိုက်တယ်မနာပတ္တာဤလဘတိမနာပံနှစ်သက်မြတ်နိုးဘွယ်ပစ္စည်းဥစ္စာကိုလူရင်နှစ်သက်မြတ်နိုးဘွယ်ကောင်းတဲ့အဤချင်းတစ်ခုရတယ်အကတ္တထာတာလဘတိပုဏ္ဏကအကောင်းဆုံးလူရင်အကောင်းဆုံးကိုပြန်ရတယ်ဝရတ္တထာတာဝရလာဘိဟောတိအမြတ်ဆုံးကိုလှူလို့ရှိရင်အမြတ်ဆုံးပြန်ရတယ်။တိဋ္ဌံတတော်တိဋ္ဌမူပေတိဌာနံချီးမွမ်းမွယ်ကောင်းတဲ့အထက်တန်းကြတဲ့အရာကိုလှူလို့ရှိရင်အထက်တန်းကြတဲ့နေရာမျိုးကိုဖြစ်ရတယ်လို့မြတ်စွာဘုရားကဒီလိုမိန့်ကြားတယ်။သောဧကတ ayi ယောဧကတ ayi ဝရတ ayi တိဋ္ဌတ ayi စယောနရောအမြတ်ဆုံးကိုလှူရတဲ့အကောင်းဆုံးကိုလှူရတဲ့ချီးမွမ်းမွယ်ကောင်းတဲ့အရာကိုလှူတယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့သူဟာအကောင်းဆုံးအရေးချင်းနေရပါတော့ဆိုဒီကာယုအသက်ရှိဆုံးဘဝမျိုးမှာတော့ဖြစ်တယ်ယတဝါအချမ်းရန်အကျော်ဆုံးခုံတည်ရင်အပြည့်အဝဆုံးဘဝမျိုးမှာတော့ဖြစ်တယ်ယတ္ထယတုပပစ္စတိဘယ်နေရာမှာပဲရောက်ရောက်သူဟာအသက်ရှိမယ်နော်စီရင်ဥစ္စာနဲ့ပြည့်စုံမယ်အချမ်းရံပေါ်များမယ်ဆိုတဲ့အကောင်းဆုံးအခြေအနေတွေကိုသူရနိုင်တယ်လို့မြတ်စွာဘုရားအဲ့ဒီဥက္ခဘဝကလာတဲ့ပြမကိုခုလိုတရားဟောလိုက်တယ်လို့မနာဘဒ္ဒဤတုတ်တံမှာဒီလိုဟောထားတယ်အဲ့တော့မြတ်စွာဘုရားရဲ့ထူးခြားတဲ့ဗုဒ္ဓဥပဒ္ဒကတွေထဲမှာဒီဝေဒာတိမျိုးကဥက္ခဆိုတဲ့တထေးဟာတော်တော်ထူးခြားတဲ့ပုဂ္ဂိုလ်တူပဲလူဘဝတုန်းကလည်းသူ့ရဲ့ဘဝအတွေ့အကြုံတွေကလည်းအမတမ်းမှထူးခြားတယ်ဟုတ်အမတမ်းမှထူးခြားတဲ့အနေထားနေပြီးတော့ထူးခြားတဲ့ကုသကောင်းမှုတွေကိုလည်းလုပ်တယ်ထူးခြားတဲ့ဘဝကိုလည်းပဲရသွားတယ်ဆိုတာဒါကြောင့်မို့ထင်ရှားတဲ့ဘုရားရဲ့ဥပဒေကများအကြောင်းတဲကဝေဒာလီမြို့သားဥက္ကတထေရဲ့အကြောင်းကိုနိုင်မှတ်သားကြရသဖြင့်သူကိုယ်ရင်ကျင့်ကြံကြိုးကိုအထုတ်သွားတဲ့အကျင့်တရားတွေကို
Then answer the way my you be. Do the way shall lamb made langa leve. Eri lanyang webs a day look. Cozy cozy, ye champion. The young she red chin labour. Choose our auto jamme, do tanitan chara. Chijan joko, guamia, auto nanya bazegondri.